သားတို့သမီးတို့ရေဆ iam မဒီနေ့သင်ကြားမယ့်သင်ခန်းစာကတော့ဒသမတန်းသင်ရိုးဟောင်းယူပဗေဒဘာသာရဲ့ Grade 11 Physics Chapter 11 Electrical Energy and Power ရဲ့ခေါင်းစဉ်ခွဲတစ်ခုဖြစ်တဲ့ 11.2 Joule's Law of Electricity and Heat သင်ခန်းစာဖြစ်ပါတယ်။ပုံနှိပ်စာအုပ်ရဲ့စာမျက်နှာ209မှာရှိပါတယ်။ Joule ဆိုတာအင်္ဂလိပ်လူမျိုးယူပဗေဒပညာရှင် James Prescott Joule ပါ။ Joule ဟာအပူဓာတ်အကြောင်းမှာပါရဂူမြောက်တဲ့ပုဂ္ဂိုလ်ကြီးတစ်ဦးဖြစ်ပါတယ်။အပူစွမ်းအင်ကိုအလုပ်အားဖွဲ့ပြနိုင်တဲ့အချက်ကိုJoule ဟာနှစ်ပေါင်း40ကြာစမ်းသပ်ရှာဖွေခဲ့ရပါတယ်။ဒါကြောင့်သူ့ကိုဂုဏ်ပြုတဲ့အနေနဲ့ Joule's Law လို့ခေါ်တွင်ခဲ့တာဖြစ်ပါတယ်။ Electrical Energy and Heat လျှပ်စစ်စွမ်းအင်နှင့်အပူ The work done or the electrical energy W supplied by the battery is transformed into heat in the resistor R. The work done W is related to the amount of heat H as follows. W is equal to GH. J is a constant called Joule's mechanical equivalent of heat is equal to 4.2 Joule per calorie. Resistor တွေကိုလျှပ်စစ်စီးသွားရင်အပူထုတ်ပေးတယ်ဆိုတာသိခဲ့ပြီးသားနော်။ energy ဘယ်လောက်သုံးရင်အပူဘယ်လောက်ထုတ်ပေးမလဲဆိုတာကိုJoule ကသက်သေပြခဲ့ပါတယ်။ heat ဆိုတာ energy ပါပဲ။ energy is the capacity to do work လို့သိခဲ့တော့ energy ကလည်း work ပဲ။ဒါကြောင့် work done or electrical energy W နဲ့ amount of heat H တို့ဟာဓာတ်ရိုက်အချိုးကျကြောင်းပြသခဲ့တယ်။ W varies H ပေါ့ varies ကိုဖြုတ် equal လုပ်ရင် constant ထည့်ရတော့ W is equal to GH ဆိုတဲ့ဆက်သွယ်ချက်လေးရလာပါတယ်။ J က constant ပါ။ Joule's mechanical equivalent of heat လို့ခေါ်ပါတယ်။သူ့ရဲ့ကိန်းနေတန်ဖိုးက 4.2 Joule per calorie ဖြစ်ပါတယ်။ W ရဲ့ unit ကတော့ဒီနေရာမှာJoule နဲ့သုံးပါတယ်။ H နဲ့ပတ်သက်ပြီး Chapter 3မှာတော့က amount of heat ကိုသင်္ကေတ delta Joule နဲ့ပြပြီး unit ကJoule လို့သိခဲ့တယ်။ rate of heat ကိုသင်္ကေတ H နဲ့ပြပြီး unit က watt လို့သိခဲ့ကြမယ်ထင်ပါတယ်။ဒီသင်ခန်းစာမှာတော့ amount of heat produced ကိုသင်္ကေတ H နဲ့ပြပြီး unit ကတော့ calorie ဖြစ်ပါတယ်။ W is equal to GH ဆိုတော့ H is equal to W by J ပေါ့။ W ရဲ့ formula တွေရရင် H ရဲ့ formula တွေကိုလည်းတွက်ထုတ်နိုင်ပါလိမ့်မယ်။ Joule's law of electricity and heat Joule ၏ လျှပ်စစ်နှင့်အပူနိယာမ The amount of heat produced in a resistor due to a current flowing through it is directly proportional to the square of the current, the value of resistance and the time taken by the current to pass through the resistor. Resistor တစ်ခုတည်းကို current စီးသွားလို့ထွက်လာတဲ့အပူပမာဏ H ဟာ current I နှစ်ထပ်ရဲ့ resistance R ရဲ့ resistor တွေကို current ဖြတ်သွားတဲ့ကြာချိန် T ရဲ့နဲ့ဓာတ်ရိုက်ချိုးကြပါတယ်။သင်္ကေတအနေနဲ့ H varies I square RT ဖြစ်ပါတယ်။ H varies W ပါပဲ။ I square RT က W ရဲ့ formula ပါ။ H is equal to W by J လို့မှတ်ခဲ့တော့ H is equal to I square RT by J ဆိုပြီး equation လေးရလာပါမယ်။ W ရဲ့ formula တွေမေ့ခဲ့ရင်တော့ Ohm's law သုံးပြီးအစားထိုးလိုက်ရင်နောက်ထပ် equation တွေထပ်ရလာပါမယ်။ R နေရာမှာ V by I အစားသွင်းရင် H is equal to VIT by J ဆိုတဲ့အပူနဲ့လျှပ်စစ်ဆက်သွယ်ချက်လေးရလာပါမယ်။ I နေရာမှာ V by R အစားဆက်သွင်းလိုက်တော့ H is equal to V square T by RJ ဆိုတဲ့အပူနဲ့ potential ဆက်သွယ်ချက်လေးထပ်ရလာပါမယ်။ W ရဲ့ main equation 3ခုအလွတ်ရထားရင်တော့
သူတို့ကို1 by j နဲ့မြောက်လိုက်ရင် h ရဲ့ main equation 3ခုရလာမှာဖြစ်ပါတယ်အပူပမာဏ h ရဲ့ unit က calorie ဖြစ်ပါတယ်ဒါကတော့သင်ခန်းစာနဲ့သက်ဆိုင်တဲ့ physical quantity လေးတွေရဲ့ unit တွေနဲ့ formula လေးတွေကိုစုစည်းထားတာဖြစ်ပါတယ် electrical energy ရဲ့သင်္ကေတက W unit က watt hour ပါ practical unit က kilowatt hour ဖြစ်ပါတယ် electrical power ရဲ့သင်္ကေတက P unit က watt ဖြစ်ပါတယ် amount of heat produced ကိုသင်္ကေတ H လို့သတ်မှတ်ပြီး unit က calorie ပါ the rate of production of heat ဆိုတာတစ်စက္ကန့်ရဲ့အပူထုတ်လွှတ်မှာသင်္ကေတ H by T နဲ့သုံးပြီး unit ကတော့ calorie per second ဖြစ်ပါတယ် electrical power P electrical energy W နဲ့ amount of heat produced H တို့ရဲ့ formula လေးတွေကိုမှတ်ရလွယ်အောင်ရှင်းတွဲဖော်ပြရရင် P is equal to VI W is equal to VIT H is equal to VIT by J P is equal to I square R W is equal to I square RT H is equal to I square RT by J P is equal to V square by R W is equal to V square T by R H is equal to V square T by RJ ဆိုပြီးမှတ်နိုင်ပါတယ် P ရဲ့ formula 3ခုရရင် W နဲ့ H တို့ရဲ့ formula 3ခုစီရလာမှာဖြစ်ပါတယ် P is equal to W by T W is equal to JH နဲ့ H is equal to W by J တို့ကိုတော့တိကျမှတ်သားနိုင်ပါတယ်ဒီသင်ခန်းစာနဲ့သက်ဆိုင်တဲ့ပုဒ်စာလေးတွေကတော့ example 3နဲ့ exercise က3 5 6 7 8 9 10 11တို့ပဲဖြစ်ပါတယ်ပုံနှိပ်စာအုပ်ရဲ့စာမျက်နှာ208မှာရှိတဲ့ example 3ကိုစတင်လေ့လာကြရအောင် If a 60 watt electric lamp is connected to a 240 volt mains line, find A. the current in the lamp B. the resistance of tungsten wire of the lamp C. the amount of charge passing through the filament in 1 minute and D. the amount of heat produced by the filament in 1 minute 60 watt လျှပ်စစ်မီးလုံးတစ်ခုကို240 volt ဓာတ်အားလိုင်းတစ်ခုနဲ့ဆက်သွယ်ထားရင်နံပါတ် A က current I ကိုရှာခိုင်းပါတယ်နံပါတ် B ကမီးလုံးရှိ tungsten wire ရဲ့ resistance R ကိုရှာခိုင်းပါတယ် C ကတစ်မိနစ်မှာနမ်းပြင်ကိုဖြတ်စည်းသွားတဲ့လျှပ်စစ်ဓာတ်ပမာဏ Q ကိုရှာခိုင်းပါတယ် D မှာကတော့တစ်မိနစ်မှာနမ်းပြင်ကထုတ်လွှတ်လိုက်တဲ့အပူပမာဏ H ကိုရှာခိုင်းတာဖြစ်ပါတယ်ကဲပေးချက်နှစ်ခုနဲ့စလိုက်ကြရအောင် P is equal to 60 watt V is equal to 240 volt A I equal to question mark ပေးချက်ကိုကြည့်ပြီး formula စဉ်းစားကြရမယ် electrical power ရဲ့ formula သုံးပြီးတွက်ရပါမယ်ဒါကြောင့် P is equal to VI I is equal to P by V ဆိုပြီးအစားသွင်းတွက်လိုက်ရင်အဖြေရလာပါမယ် current ရဲ့ unit က ampere ဖြစ်ပါတယ်နံပါတ် B R is equal to question mark သူလည်း electrical power ရဲ့ formula တစ်ခုဖြစ်တဲ့ P is equal to I square R နဲ့တွက်ရပါမယ်ဒါကြောင့် P is equal to I square R R is equal to P by I square ဆိုပြီးအစားသွင်းတွက်လိုက်ရင်အဖြေရလာပါမယ် resistance ရဲ့ unit က ohm ဖြစ်ပါတယ်နံပါတ် C Joule is equal to question mark T is equal to 1 minute is equal to 60 second မိနစ်ကိုစက္ကန့်ပြောင်းရမယ် current equation I is equal to Joule by T ကနေ Joule is equal to IT ပြောင်းပြီးအစားသွင်းတွက်လိုက်ရင်အဖြေရလာပါမယ် Joule ရဲ့ unit က coulomb ဖြစ်ပါတယ်နံပါတ် D မှာ amount of heat produced ဆိုတော့ H is equal to question mark
T is equal to 1 minute is equal to 60 second. ဒီမှာလဲ minute ကို second ပြောင်းပါမယ် H ကိုရှာရမှာဆိုတော့ Joule ရဲ့ constant J is equal to 4.2 Joule per calorie သုံးရပါမယ် H ရဲ့ formula တွေထဲကတစ်ခုခုသုံးပြီးတွက်ရင်အဖြေရပါပြီဆရာမကတော့ H is equal to VIT by J formula သုံးပြီးတွက်ပြထားတာပါ H ရဲ့ unit ကတော့ calorie ဖြစ်ပါတယ်ပုံနှိပ်စာအုပ်ရဲ့စာမျက်နှာ214မှာရှိတဲ့ exercise 3နဲ့ exercise 5ပါ exercise 3 state Joule's law of electricity and heat Joule's law definition မေးထားတာပါစာသားရောသင်္ကေတနဲ့ပါပြည့်ပြည့်စုံစုံဖြေဆိုရမှာဖြစ်ပါတယ် exercise 5 An electric ion draws a current of 3 ampere when it is connected to a 240-volt mains line. How many kilocalories of heat are produced per minute? လျှပ်စစ်မီးဖိုတစ်ခုကို 240-volt main line နဲ့ဆက်လိုက်တာ current 3 ampere စီးဝင်လာတယ်။တစ်မိနစ်ကို kilocalorie ဘယ်လောက်ထုတ်ပေးသလဲဆိုပြီးမေးထားတာဖြစ်ပါတယ်။တွက်ကြရအောင်။ I is equal to 3 ampere, V is equal to 240 volt, H is equal to question mark, T is equal to 1 minute is equal to 60 second, minute ကို second ပြောင်းရမယ် H ရှာရမှာဆိုတော့ Joule ရဲ့ constant J is equal to 4.2 Joule per calorie သုံးရမယ်ပေးထားချက်အရာ H is equal to VIT by J formula သုံးပြီးအစားသွင်းတွက်လိုက်ရင်အဖြေရလာပါမယ် unit က calorie ပါရလာတဲ့ calorie တန်ဖိုးကို1000နဲ့စားလိုက်ရင်မေးထားတဲ့ kilocalorie တန်ဖိုးရလာမှာဖြစ်ပါတယ် Exercise 6 An electric stove of 1200 watt is connected to a 240-volt mains line A. Find its resistance. B. Find the current flowing through it. C. Find the number of calories produced in 1 second by it. D. Find the electrical power produced by it when the voltage of the mains line drops to 200 volt. 1200 watt လျှပ်စစ်မီးဖိုတစ်ခုကို240 volt main line နဲ့ဆက်ထားပါတယ်။နံပါတ် A မှာ resistance R ကိုမေးပါတယ် B မှာ current I ကိုမေးပါတယ် C မှာ number of calories ဆိုတော့ calorie ဆိုတာ H ရဲ့ unit ဖြစ်လို့ H ကိုမေးတာပါ D မှာတော့ကျသွားတဲ့ voltage ကိုပေးထားပြီး electrical power ပြန်မေးထားပါတယ်သတိထားပြီးဖြေရှင်းရမယ့်အခြေအနေပါကဲပေးချက်နှစ်ခုကနေစကြရအောင် P is equal to 1200 watt V is equal to 240 volt Number A R is equal to question mark P နဲ့ V ရှိတယ် R ကိုရှာရမယ်ဆိုတော့ electrical power ရဲ့ formula တစ်ခုဖြစ်တဲ့ P is equal to V square by R ကနေ R is equal to V square by P ပြောင်းပြီးအစားသွင်းတွက်လိုက်ရင်အဖြေရလာပါမယ် resistance ရဲ့ unit က ohm ဖြစ်ပါတယ် Number B I is equal to question mark သူလည်း electrical power ရဲ့ formula တစ်ခုဖြစ်တဲ့ P is equal to VI ကနေ I is equal to P by V ပြောင်းပြီးဆက်တွက်လိုက်ရင်အဖြေရလာပါမယ် current ရဲ့ unit က ampere ဖြစ်ပါတယ် Number C H is equal to question mark T is equal to 1 second H ရှာရမယ်ဆိုတိုင်း Joule ရဲ့ constant J is equal to 4.2 Joule per calorie ကိုသုံးရမယ်ဆိုတာမှတ်မိနေရပါမယ် H ရှာဖို့အတွက် V I R အကုန်ရှိနေတော့နှစ်သက်ရာ formula သုံးပြီးတွက်နိုင်ပါတယ်ဆရာမကတော့ H is equal to VIT by J formula သုံးပြီးတွက်ပြထားပါတယ်
ကင်တွယ်ရမယ့်ကိန်းဂဏန်းတွေကြည့်ပြီး formula ကိုရွေးချယ်ကြပါ H ရဲ့ unit က calorie ပါ မိကုံးမှာ number of calorie ဆိုလို့ kilocalorie မပြောင်းတော့ပါဘူး နံပါတ် D မှာ P is equal to question mark V is equal to 200 volt ယခင်ဘို့အားက 240 volt ယခုဘို့အားက 200 volt ကိုကျသွားတယ် အဲ့ဒီမှာသတိထားရမှာက ဘို့ရိတ်ပြောင်းသွားတဲ့အတွက် power ပြောင်းသွားသလို current လည်းပြောင်းသွားမှာပဲ ဒါပေမဲ့လုံးဝမပြောင်းလဲတာက electric stroke ရဲ့ resistance ပါပဲ ဒါကြောင့် V ပြောင်းလို့လိုက်ပြောင်းကြတဲ့ P တွေ I တွေကိုယူသုံးလို့မရတော့ပါဘူး resistance R ကိုပဲယူသုံးပြီးတွက်ရမှာဖြစ်ပါတယ် အဲ့ဒီတော့ P is equal to V square by R formula သုံးပြီးအစားသွင်းတွက်လိုက်ရင်အဖြေရလာပါမယ် power ရဲ့ unit က watt ဖြစ်ပါတယ် Exercise 7 Find the number of calories produced per second by a 2 ohm resistor in the circuit diagram shown below ပေးထားတဲ့ circuit ပုံမှာ resistor တစ်လုံးကို battery တစ်လုံးနဲ့ချိတ်ဆက်ထားတယ် resistor ရဲ့ resistance တန်ဖိုးက 2 ohm battery ရဲ့ EMF က 10 volt နဲ့ internal resistance က 1 ohm ဆိုပြီးပေးထားပါတယ်မေးချက်ကအချိန်တစ်စက္ကန့်မှာထွက်လာတဲ့အပူပမာဏကိုမေးပါတယ်ကဲပေးချက်မေးချက်ခြာရေးကြရအောင် H is equal to question mark T is equal to 1 second R အကြီး is equal to 2 ohm E is equal to 10 volt R အသေး is equal to 1 ohm resistor ရဲ့ resistance က R အကြီး battery ရဲ့ internal resistance က R အသေး H ကိုရှာရမှာဖြစ်လို့ Joule ရဲ့ constant J is equal to 4.2 Joule per calorie ကိုသုံးရမယ် H ရဲ့ formula 3ခုကိုအကျမ်းမှာခြာရေးပြီးဘယ် formula သုံးမလဲဘာလို့သေးလဲစဉ်းစားရမယ် circuit ပုံတွေ့တာနဲ့ circuit equation သုံးရတော့မယ်အဲ့ဒီကနေ current I ကိုရလာမယ်ဒါကြောင့် by circuit equation I is equal to E by R အကြီး plus R အသေးဆိုပြီးအစားသွင်းတွက်လိုက်ရင် I တန်ဖိုးရလာမယ် current ရဲ့ unit က ampere I ရလာပြီဆိုတော့မှ by Joule's law H is equal to I square RT by J ဆိုတဲ့ formula ကနေအစားသွင်းတွက်လိုက်ရင်အဖြေရလာပါမယ် H ရဲ့ unit က calorie ဖြစ်ပါတယ်စာမျက်နှာ215မှာရှိတဲ့ exercise 9မှာ exercise 7နဲ့အမျိုးအစားတူတဲ့ပုဒ်စာပါ Find the amount of heat produced in 10 minutes by a 10 ohm resistor in the circuit diagram shown below. Amount of heat produced ဆိုတော့ H ကိုရှာရမယ်ကြာချိန် T က 10 minutes နဲ့ resistance R က 10 ohm ဆိုပြီးပေးထားတယ် circuit ပုံမှာ resistor တစ်လုံးကို battery 3လုံးနဲ့ဆက်သွယ်ထားတယ် battery တစ်လုံးစီရဲ့ EMF နဲ့ internal resistance တန်ဖိုးတွေပေးထားပါတယ်ပေးချက်မေးချက်ခြရေးကြရအောင် Let E1 is equal to 12 volt R အသေး 1 is equal to 1 ohm ကျန်တဲ့ battery နှလုံးကတူနေတော့ E2 is equal to E3 is equal to 6 volt R အသေး 2 is equal to R အသေး 3 is equal to 0.5 ohm ဆိုပြီးသတ်မှတ်ပေးလိုက်မယ် R အကြီး is equal to 10 ohm H is equal to question mark T is equal to 10 minute မိနစ်ကိုစက္ကန့်ပြောင်းရင်60နဲ့မြောက်ရမယ် H ရှာရမှာဆိုတော့ Joule ရဲ့ constant J is equal to 4.2 Joule per calorie ကိုသုံးရမယ် J တန်ဖိုးပုဒ်စာမှာမပေးထားခဲ့ရင်မိမိဘာသာသိနေရမှာဖြစ်လို့အလွတ်ရအောင်မှတ်ထားဖို့တော့လိုပါတယ် circuit ပုံမှာ battery 3လုံးကို series 18ဆက်ထားတဲ့အတွက် battery တွေကို series ဆက်ရင်
I တွေတူမယ် E တွေ R တွေမတူဘူးတပေါင်းနဲ့စီးတဲ့အတွက်ပိုများလာမှာဖြစ်လို့ total E total R ရှာပေးရမယ်ဒါကြောင့် when the three batteries are connected in series 18 E is equal to E1 plus E2 plus E3 is equal to 12 plus 6 plus 6 is equal to 24 volt ဆိုပြီးရလာမယ် R အသေး is equal to R အသေး 1 plus R အသေး 2 plus R အသေး 3 is equal to 1 plus 0.5 plus 0.5 is equal to 2 ohm ရလာမယ်ကဲဒါဆို circuit equation သုံးပြီး I ရှာလို့ရပါပြီ By the circuit equation I is equal to E by R အကြီး plus R အသေးဆိုပြီးအစားသွင်းတွက်လိုက်ရင် circuit တစ်ခုလုံးမှာပတ်နေတဲ့ current I ရဲ့တန်ဖိုးရလာပါမယ် unit ကတော့ ampere ဖြစ်ပါတယ် current I ရလာပြီဆိုတော့ by Joule's law H is equal to I square RT by J formula သုံးပြီးအစားသွင်းတွက်လိုက်ရင်အဖြေရလာပါမယ် H ရဲ့ unit က calorie ဖြစ်ပါတယ်စာမျက်နှာ214မှာရှိတဲ့ exercise 8ဖြစ်ပါတယ် Find the rate of production of heat by the 2 ohm, 3 ohm and 6 ohm resistors respectively in the circuit diagram shown below. EMF for battery is 12 volt and its internal resistance is 1 ohm. Circuit မှာ resistor 3 ခုကို battery တစ်လုံးနဲ့ဆက်ထားတယ် resistor တစ်လုံးစီရဲ့အပူထုတ်နှုန်းကိုရှာခိုင်းပါတယ်ပေးချက်မေးချက်ခြေရေးကြရအောင် Let R1 is equal to 2 ohm R2 is equal to 3 ohm and R3 is equal to 6 ohm E is equal to 12 volt R3 is equal to 1 ohm H1 by T, H2 by T, H3 by T is equal to question mark ကဲမတွက်ခင်ကြိုတင်စဉ်းစားကြည့်ရအောင် circuit ပုံပေးထားတော့ circuit equation သုံးရမယ် resistor တစ်လုံး battery တစ်လုံး circuit equation 3အဲ့ဒီတော့အရင်ဆုံး resistor 3ခုရဲ့ resistance အချုပ်ကိုရှာရမယ်ပြီးရင် circuit equation သုံးပြီး current I ရှာမယ် I ရရင် H ရဲ့ formula ကနေ H by T ကိုတွက်ထုတ်နိုင်ပါမယ် When R2 and R3 resistors are connected in parallel resistor တွေကို parallel ဆက်ရင်ပြောင်းပြန်ပေါင်းဆိုတော့ 1 by Rp is equal to 1 by R2 plus 1 by R3 ဆိုပြီးတွက်လိုက်ရင် Rp တန်ဖိုးရလာပါမယ် When R1 and Rp resistors are connected in series resistor တွေကို series ဆက်ရင်ဓာတ်ရိုက်ပေါင်းဆိုတော့ R is equal to R1 plus Rp ဆိုပြီးတွက်လိုက်ရင် resistance အချုပ်ရလာပါမယ်အဲ့ဒီတော့မှ circuit equation သုံးပြီး circuit မှာပတ်နေတဲ့ I အချုပ်ကိုရှာရမယ် by the circuit equation I is equal to E by R အကြီး plus R အသေးဆိုပြီးတွက်လိုက်ရင် I အချုပ်ရလာပါမယ် current ရဲ့ unit က ampere ဖြစ်ပါတယ် resistor တွေကို series ဆက်ရင် I တွေတူတယ် series ဆက်ထားတာက R1 နဲ့ Rp ဆိုတော့ I1 နဲ့ IP ဟာ I အချုပ်နဲ့အတူတူပါပဲဒါကြောင့် since R1 and Rp resistors are connected in series they have the same current therefore I is equal to I1 is equal to IP is equal to 2.4 ampere ဆိုပြီးဖြေရလာမယ် I1 ရလာပြီဆိုတော့ Joule's law အရာ H is equal to I square RT by J formula ကနေ H by T is equal to I square
R by J ရလို့ H1 by T is equal to I1 square R1 by J ဆိုပြီးအစားသွင်းတွက်လိုက်ရင်အဖြေရလာပါမယ် unit က calorie per second ဖြစ်ပါတယ် R2 နဲ့ R3 ပြိုင်ဆက်ထဲကိုစီးမယ် IP လည်းရှိပြီ RP ကလည်းရှာခဲ့ပြီးသားဆိုတော့ Ohm's law သုံးပြီး VP ရှာလို့ရပါပြီ ဒါကြောင့် by Ohm's law V is equal to IR VP is equal to IP RP ဆိုပြီးတွက်လိုက်ရင် VP ရလာပါမယ် resistor တွေကို parallel ဆက်ရင် V တွေတူတဲ့အတွက် V2 နဲ့ V3 က VP နဲ့အတူတူပါပဲ ဒါကြောင့် since R2 and R3 resistors are connected in parallel, they have the same potential difference. Therefore, VP is equal to V2 is equal to V3 is equal to 4.8 volt ဆိုပြီးအဖြေရလာမယ် ဒီအဆင့်မှာ H ကို V နဲ့ပဲတွက်မလား I တွေဆက်ရှာပြီးတွက်မလားရွေးချယ်ရမှာပါ circuit ပုံပေးထားလို့ current ရှာတာကတော့ပိုကောင်းပါလိမ့်မယ် ဆရာမကတော့ H is equal to V square T by RJ formula သုံးပြီးတွက်ပြထားပါတယ် ဒါကြောင့် by Joule's law H is equal to V square T by RJ H by T is equal to V square by RJ ကနေ H2 by T is equal to V2 square R2J formula သုံးပြီးအစားသွင်းတွက်လိုက်ရင်အဖြေရလာမယ် unit က calorie per second ဖြစ်ပါတယ် ဆက်လက်ပြီး H3 by T is equal to V3 square R3J ကနေအစားသွင်းတွက်လိုက်ရင်အဖြေရလာပါမယ် unit ကလည်း calorie per second ပဲဖြစ်ပါတယ် စာမျက်နှာ215မှာရှိတဲ့ exercise 10မှာ exercise 8နဲ့မျိုးတူပု္ပ္ပစာလေးဖြစ်ပါတယ် Find the rate of production of heat in the battery in the circuit diagram shown below. circuit ပုံမှာ resistor 3လုံးကို battery တစ်လုံးနဲ့ဆက်ထားတယ် battery ရဲ့အပူထုတ်နှုန်းကိုမေးပါတယ် exercise 8တုန်းက resistor တစ်လုံးစီရဲ့အပူထုတ်နှုန်းကိုရှာခိုင်းတယ် exercise 10မှာတော့ resistor တစ်ခုစီအတွက်ရှာခိုင်းတော့ပါဘူး battery ရဲ့အပူထုတ်နှုန်းကိုမေးတာပါ အဲ့ဒီတော့ resistor 3လုံးရဲ့ resistance အချုပ်ကိုအရင်ရှာမယ် circuit equation သုံးပြီး I ဆက်ရှာမယ် H formula သုံးပြီး H by T ကိုရှာလိုက်ရင်ရပါပြီ ကဲပေးချက်မေးချက်ခြရေးရအောင် let R1 is equal to R2 is equal to 1 ohm R3 is equal to 1.5 ohm E is equal to 12 volt RT is equal to 2 ohm H by T is equal to question mark for battery ဖြစ်ပါတယ် အရင်ဆုံးပြိုင်ဆက်သွယ်တန်းထားတဲ့ R1 နဲ့ R2 resistor နှလုံးကိုဖြည့်ရှင်းရရင် resistor တွေကိုပြိုင်ဆက်ဆက်ရင်ပြောင်းပြန်ပေါင်းတယ်ဆိုတော့ when R1 and R2 resistors are connected in parallel 1 by RP is equal to 1 by R1 plus 1 by R2 ဆိုပြီးတွက်လိုက်ရင် RP တန်ဖိုးရလာပါမယ် RP နဲ့ R3 က series ဆိုတော့ဓာတ်ရိုက်ပေါင်း ဒါကြောင့် when RP and R3 resistors are connected in series R is equal to RP plus R3 ဆိုပြီးတွက်လိုက်ရင် resistance အချုပ်ရပါပြီ R ရလာပြီဆိုတော့ circuit equation သုံးပြီး I ရှာကြမယ် by circuit equation I is equal to E by R အကြီး plus R အသေးဆိုပြီးတွက်လိုက်ရင် circuit မှာပတ်နေတဲ့ current I တန်ဖိုးရလာပါမယ် current ရဲ့ unit က ampere ဖြစ်ပါတယ် I ရလာပြီဆိုတော့ Joule's law အရာ H is equal to I square RT by J formula သုံးမယ်
မီးတာကဘက်ထရီရဲ့အပူထုတ်နှုန်းဆိုတော့ resistor ရဲ့ resistant အားအကြီးနေရာမှာ ဘက်ထရီရဲ့ internal resistant အားအသေးသုံးပြီးတွက်မယ်။ဒါကြောင့် by Joule's law H is equal to I square R အကြီး T by J for resistor နောက်တစ်ဆင့် H is equal to I square R အသေး T by J for battery အဲ့ဒီတော့မှ H by T is equal to I square R အသေး by J ဆိုပြီးတွက်လိုက်ရင်အဖြေရလာပါမယ်။ unit က calorie per second ဖြစ်ပါတယ်။စာမျက်နှာ215မှာရှိတဲ့ exercise 11ဖြစ်ပါတယ်။ When an electric stove is connected to a 240 volt mains line, it draws a current of 6 ampere. The electric stove is used for 15 minutes. A. Find the amount of heat produced by it. B. Calculate the cost of using it. If the electric energy costs 10 joules per unit. လျှပ်စစ်မီးဖိုတစ်လုံးကို240 volt main line နဲ့ဆက်ပြီးတော့သုံးရင်မီးဖိုက6 ampere ဆွဲမယ်။သုံးတဲ့ကြာချိန်က15မိနစ်ဖြစ်တယ်။နံပါတ် A မှာမီးဖိုကထုတ်ပေးတဲ့အပူပမာဏကိုရှာခိုင်းတယ်။နံပါတ် B မှာ1ယူနစ်10ကျပ်နှုန်းနဲ့ဆိုရင်ကုန်ကျစရိတ်ဘယ်လောက်ကျမလဲတွက်ခိုင်းပါတယ်။စတင်ဖြေရှင်းကြရအောင်။ပေးချက်က V is equal to 240 volt, I is equal to 6 ampere, T is equal to 15 minutes. နံပါတ် A မှာ H is equal to question mark, J is equal to 4.2 joule per calorie. ဒီ constant J တန်ဖိုးကပု္ပ္ပာမှာမပေးထားလဲသိနေရပါမယ်။ H ရှာမှာဖြစ်လို့ T is equal to 15 minute မှာမိနစ်ကိုစက္ကန့်ပြောင်းရင်60နဲ့မြောက်15 into 60ဆိုတော့900စက္ကန့်ရလာမယ်။အဲ့ဒီတော့မှ by Joule's law H is equal to VIT by J formula မှာအစားသွင်းပြီးတွက်လိုက်ရင်အဖြေရလာပါမယ်။ unit က calorie ပါ။ရလာတဲ့ calorie တန်ဖိုးကို1000နဲ့စားလိုက်ရင်တော့ kilocalorie တန်ဖိုးရလာပါမယ်။နံပါတ် B မှာလျှပ်စစ်စွမ်းအင်သုံးစွဲကကျသင့်ငွေကိုတွက်ဖို့ electrical energy W ကိုအရင်ရှာရမယ်။ W ရှာဖို့အတွက် time taken T ကိုမိနစ်ကနေနာရီပြောင်းပေးရမယ်။ကဲစတွက်ကြရအောင်။ The cost is equal to question mark 1 unit is equal to 10 joules. W is equal to question mark T is equal to 15 minute is equal to 15 by 60 hour is equal to 1 by 4 hour ဆိုပြီးရလာမယ်။ဒီတော့မှ W is equal to VIT formula သုံးပြီးအစားသွင်းတွက်လိုက်ရင်အဖြေရလာပါမယ်။ unit က watt hour ပါ။ရလာတဲ့ watt hour တန်ဖိုးကို1000နဲ့စားလိုက်ရင် kilowatt hour တန်ဖိုးရလာပါမယ်။အဖြေက 0.36 kilowatt hour ဖြစ်ပါတယ်။ကုန်ကျစရိတ်တွက်လို့ရပါပြီ။ Sin 1 kilowatt hour is equal to 1 unit. 0.36 kilowatt hour is equal to 0.36 unit. Therefore, the cost is equal to 0.36 into 10 joules is equal to 3.6 joules ဆိုပြီးအဖြေရလာမှာဖြစ်ပါတယ်။ Joule's law of electricity and heat သင်ခန်းစာပြီးဆုံးသွားပါပြီ။ကျောင်းသားကျောင်းသူတွေအားလုံးဘေးရန်ကင်းကွာကျန်းမာချမ်းသာစွာပညာဆက်လက်သင်ကြားနိုင်ပါစေကြောင်းဆုတောင်းမေတ္တာပို့သပါတယ်။ဒီသင်ခန်းစာမှာအသုံးပြုထားတဲ့ပုံတွေရဲ့မူရင်းဖန်တီးသူတွေကိုအထူးပဲဂုဏ်ပြုပါတယ်ရှင်။